ကိုဝင်ရှိနေတဲ့အသက်14နှစ်အရွယ်မိန်းကလေးကတောင်ဝင်ယူခိုင်းလို့ဆိုပြီးတော့ရေးစားဖြစ်သူကဓာတ်နဲ့ထိုးသက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မင်္ဂလာပါပရိသတ်ကြီးရေမွန်ပြည်နယ်ပေါင်မြို့နယ်မှာအသက်14နှစ်အရွယ်ကိုဝင်ဆောင်မိန်းကလေးငယ်တဦးကအသက်ခံရပြီးတော့အလောင်းဖြောင်းမှုဖြစ်ပွားခဲ့တယ်လို့ဒေသအခြေစိုက်လူမှုကူညီရေးအသင်းတွေစီကနေသိရပါတယ်။မွန်ပြည်နယ်ပေါင်မြို့နယ်ဇင်းကြိုက်ရက်ကွက်တတမပါလာကျောင်းလန်းအနီးမှာနေထိုင်တဲ့အဆိုပါမိန်းကလေးငယ်ကအဖွားဖြစ်သူနဲ့နေထိုင်တာဖြစ်ပြီးတော့အောက်တိုဘာလ6ရက်နေ့တနင်္ဂနွေနေ့ကရေတကုန်ကိုသွားမယ်ဆိုပြီးအဖွားဖြစ်သူကိုပြောကထွက်သွားတာဖြစ်ပြီးပြန်မလာတော့ပဲပျောက်ဆုံးနေတာလည်းဖြစ်ပါတယ်။အဆိုပါမိန်းကလေးက9ရက်ကြာပျောက်ဆုံးနေရမှာအောက်တိုဘာလ10ရက်နေ့မှာဓာတ်ဒဏ်ရာတွေနဲ့အသေးဆုံးနေတဲ့ရုပ်အလောင်းကိုပြန်လည်တွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ပြောင်းနေတာကတော့အောက်တိုဘာလ5ရက်နေ့ကလေးကပါအဲ့ဒီနေ့ညနေပိုင်းကသူ့အဖွားကိုရေတကွန်သွားလဲမယ်လို့ခွင်ထောင်ပြီးတော့အိမ်ကထွက်သွားကလေးကပြန်မလာဘဲနဲ့ပြောင်းနေတာပါမိန်းကလေးရဲ့ရုပ်အလောင်းကိုပြန်လဲတွေ့ရှိတဲ့အခါမှာအလောင်းကတော့ပုတ်ပွားနေပြီးတော့ဝမ်းပိုက်မှာလည်းဓာတ်ဒဏ်ရာတစ်ချက်ကိုတွေ့ရှိခဲ့ရတာလည်းဖြစ်ပါတယ်အဆိုပါမိန်းကလေးဝစ်ဆင်ထားတဲ့ငကလည်းမရှိတဲ့အပြင်ခန္ဓာကိုယ်မှာလည်းအဝတ်အစားတွေကျွတ်နေတာမျိုးကိုတွေ့ရတယ်လို့ဒေသအခြေဆိုင်လူမှုကူညီရေးအသင်းတာဝန်ခံကပြောပါတယ်။သူမရဲ့ရုပ်အလောင်းကိုအောက်တိုဘာလ10ရက်မနက်ပိုင်းကဇင်းကြိုင်မြို့ပန်းကုန်းကြီးရွာစိတ်တုခလန်းအောက်ပိုင်းတောဆက်ရဲ့ဝယုံတော်အနီးမှာပြန်လည်တွေ့ရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့အဲ့ဒီမိန်းကလေးကိုလူငယ်တယောက်ကဆိုင်ကယ်နဲ့တင်ဆောင်သွားတာကိုဒေသခံတွေကတွေ့ရှိထားတဲ့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေကစုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့တာမှမိန်းကလေးငယ်ရဲ့ရီးစားဖြစ်သူအမှန်ငားနေပြီစားပုံစုရက်ကွက်မှာနေထိုင်တဲ့အသက်18နှစ်အရွယ်ထွန်းနှွန်းဝင်းဆိုသူကိုဖမ်းဆီးနိုင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်မှာတော့တန်တရားတရားခံအဖြစ်ဆွဆွဲခံထားရသူထွန်းထွန်းဝင်းဆိုသူကစစ်ဆေးရာမှာတည်ဆုံးသူမိန်းကလေးမှာကိုဝင်ရှိနေတာကြောင့်တာဝန်ယူဖို့ပြောဆိုတဲ့အတွက်အသင့်ပါလာတဲ့ဓာတ်နဲ့ထိုးသက်ခဲ့ကသူမဝစ်ဆင်ထားတဲ့နဂတ်ကိုဖြုတ်ယူခဲ့ပြီးတော့တတိကံဓာတ်နဲ့မိန်းကလေးရဲ့ထမိန်ကိုအမိုက်ပုံမှာဆွန့်ပစ်ခဲ့ကြောင်းဝန်ခံထွက်ဆိုထားတယ်လို့သိရပါတယ်။ဒါအပြင်အခင်းဖြစ်ပွားချိန်အသုံးပြုခဲ့တဲ့ဆိုင်ကယ်ကိုလည်းသိမ်းဆီးရမိထားတယ်လို့သိရပြီးတော့လက်ရှိမှာဒီဖြစ်စဉ်နဲ့ပတ်သက်လို့ဇင်းကြိုက်နေမြေရဲစခန်းကပ81မြင်းဆောင်2024ရသတ္တကြီးဥပဒေပုံမှာ302အမှုကြီးအမှတ်စဉ်5မြင်းဆောင်2024နဲ့အမှုဝင်အရေးယူဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။